မင်္ဂလာပါဗုဒ္ဓဆုံးမြတ်တတ်တဲ့ဟာခရစ်တန်နာမည်လေးနဲ့နောက်ပြီးတော့သုဆနာမည်လေးဒါလည်းမဆက်တူပါဇာတိသုဆောင်နေမှာဇာတိပါသူကတော့ဟိုပါဗောဘုန်းကြီးမှာတော့ဝိလာတဆိုတဲ့ကိုရင်ကြီးဗောဒီဘက်ကတော့ဓမ္မတာမီဆိုတဲ့သူကဓမ္မတာမီနဲ့နာမည်မကြည့်ဘူးအကြောင်းတော့မှကိုရင်ရွယ်ကြီးဆိုပြီးအကြောင်းတော့ຫມွေတဲ့လူဗောနော်သူကတော့ဥဥဥက္ခရဥကိုရင်ဥက္ခရဗောသူကတော့သာနာမယရတ္တိယမင်းရတ္တိယမင်းသူကအောင်ဘူးဆိုပြီးတော့သူကတော့ဘဝနေပါခင်ဗျာစန္ဒီမာဆိုတဲ့ကိုရင်ကြီးဗောဟုတ်အဲ့တော့ဒါဟိုကျွန်တော်ဖုန်းကြောင်းတဲ့ကိုရင်ကြီးဗောကိုရင်နေဗောဟုတ်လားဟုတ်ကဲ့ပုံညောင်းနေရတော့ရုပ်ကျင်တယ်မှာပုံညောင်းကကိုရင်တွေပေါ့ဒါပေမဲ့အပြင်မှာလူတွေပေါ့ကျွန်တော်ဒီဗော်ရိုင်းနဲ့သွားဆုံတာပေါ့တကယ်မှာဟိုကိုရင်ကျွန်တော်တို့ကိုရင်တငယ်ချင်းတွေသွားဆုံဆုံတဲ့အခါမှာဒီကောင်ကတော့အားလုံးဖြည့်စည်းတယ်ကောင်အဲအဲ့လိုမျိုးအဲ့လိုမျိုးလေးဒီကောင်ကလည်းဒီကောင်ကလည်းပေါက်ကြရည်လို့ဒီကောင်ကတော့ညီလေးနဲ့အញ្ញအញ្ញကြီးရဲ့ဟာသားမျိုးလေးတွေကျွန်တော်တို့အားလုံးဟိုလုတ်ထားတာပေါ့နော်ရိုက်တဲ့အချိန်မှာလည်းကျွန်တော်ကတကယ်ညစာဆိုလို့ကျွန်တော်တကယ်မစားဘူးဒါပေမဲ့ဟိုဇက်ကားရဲ့ဇက်ကောင်ရတယ်ကျွန်တော်ဝင်းကြီးတော့လည်းဖောက်တာပေါ့ဖောက်ပြီးရိုက်ရတာကိုကျွန်တော်ဇက်လန့်ရတယ်ဖောက်ပြေပြန်မလာကျွန်တော်ဝန်ကြီးတော်နဲ့နေပြီးတော့ဒီကိုရင်ဘွားနဲ့ကျွန်တော်တကယ်သင်္ကန်းယူပြီးတကယ်ရိုက်တာမနေ့ဆိုလေကျွန်တော်တို့ဆိုးကြီးနော်ဆိုးကြီးကျွန်တော်စွန့်ငန်ထွက်စွန့်ငန်စွန့်ငန်ကြွားလေးရောဘယ်လိုတွေမှုွေပြတယ်ဘယ်လိုတော့တာသနာပေါ်တယ်ရောက်လာကျွန်တော်ကအဲ့ဒီပေါ့ရက်ွက်ထဲမှာဘယ်လိုမှုွေရယ်မှုွေပြီးတော့ရဲဖက်မှာကြောက်လို့ဆိုပြီးတော့ဖုံးကြောက်မှာတက်ရှောင်းနေတာသူ့ဓမ္မသာမီးတို့ဖုံးကြီးပြတာအခြားကြောင့်မဟုတ်ဘူးသူကဓမ္မနဲ့ယွာတဲ့ပတ်မှုွေနေတဲ့ကောင်တယွာလုံးကိုဓာချင်းချင်းနေတဲ့ကောင်အဲ့ဒါမှသူ့ဖုံးကြီးဓမ္မသာမီးတို့နာမည်ပေးလိုက်တာပြီးတော့မှအဲ့ဒီဓမ္မသာမီးကတခါတည်းကိုယွာတဲ့နေဆိုတာမဟုတ်ဘူးအကြောင်းမှလာတော့လဲဖုံးကြီးမနိုင်ဘူးကျွန်တော်ကအမြဲတမ်းပေါ့နော်အဲ့ဒီမှုရမယ်လူဆိုတော့အမြဲတမ်းဒီဖုန်းကြီးကိုလေ့လာနေတယ်ပြီးတော့ဖုန်းကြီးကဒီတွားပြီဆိုတာနဲ့ကျွန်တော်ကဒီကြောင်းမှာရှိတဲ့ကိုင်းတွေကိုလည်းအဲ့လိုမျိုးဖြည့်စည်းတာပေါ့အဲ့လိုဆက်လိုက်တွေပါခိုးတောက်ပဲပြီးလို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးဟိုတရေတွေပါအဲ့လိုခြောက်တာပေါ့နော်အဲ့လိုပုံစံမျိုးလေးတွေတော့ညားသားတွေလည်းခိုးစားတယ်အဲ့လိုမျိုးပေါ့ဟုတ်ဖြည့်စည်းရအောင်ဒီကိုင်းတွေကိုနော်ဟိုဗာလဲဟိုတိုင်းကစားတဲ့အခန်းဆိုရင်မျိုးနှိမ့်စက်တာတော့တခါတော့ခံရတယ်ဟိုဆရာပြောထားတယ်ပို့ပြီးတော့အဲ့လိုမျိုးနှိမ့်ဆက်တာပေါ့နော်တိုင်းကစားလေးခံပါလေတကယ်ချပလိုက်တာဘယ်လိုလဲခံရပြောပါဦးတကယ်ခံတာနှစ်ခါဆိုမဲ့သုံးလေးခါတော့တည်တယ်အဲ့ဒါကျင်တာမတင်နေတယ်မတင်နေတယ်တရားတကယ်ပဲဘယ်တော့မှညှိုးလည်းမတည်တာလေဒါဆိုရင်ညှိုးလို့ထင်ပါလေအဲ့ဒီကောင်မှထူးကြတာအဲ့ဒီတရေ၆တဲ့ခံပေါ့ဒီကောင်ညာဘက်ဆိုရင်ဒီကောင်မအေးဘူးအခုဖုန်းကိုရင်တွေ၆ခဲ့တယ်ဘယ်ကြည့်ရောက်မှဖုန်းကြီးစစေရှိတယ်ဆိုကိုရင်တွေဘယ်မှသေးသွားမောက်ရဲတော့ဘူးအပေါ့ရဲဦးဆိုအကောင်လည်းအင်တာတက်ထားတော့အင်တာတက်ကျွန်တော်ဒုက္ခတွေရောက်တော့ဒီကောင်နှိုးပြီးတော့တရေ၆တဲ့ခံသွားရဲတဲ့အချိန်မှာတရေတကယ်၆သွားတာကျွန်တော်တို့မသိလိုက်ဘူးကားဆက်မှသိတာအဲ့ဒီကားပိတ်ထားတဲ့ကားကဝိုးဆိုပွင့်သွားတာအဲ့ဒီကားအကျထူထားတာကျွန်တော်တို့သူတို့အားလုံးကတရားထိုင်လို့မရဘူးငြိမ်မငြိမ်နိုင်ဘူးတရားဆိုတာကဟုတ်ရည်စားတဲ့ကောင်ကလည်းမျက်လုံးမိတ်လာတယ်ကောင်ကလည်းပဲမြင်တာကျန်တဲ့လူတွေကလည်းဟိုနိုင်ကြည့်နေတာလေဘယ်ချိန်ပြီးမလဲဆိုတာဟိုတယောက်ကတော့ငြိမ်ကြီးနေတာသူ့အံဟောကြတာပေါ့သူတရားထိုင်တာငြိမ်လာကြီးလားငြိမ်လာကြီးလားဆိုတော့ငြိမ်စေးတောင်းတော့ငြိမ်စင်ရော့ဆိုပြီးတော့ပေးတိုင်းမှာဆက်လိုက်ဆက်လိုက်အဲ့ငြိမ်သွားမယ်ဆိုတော့လူတွေကတော့ထင်တာပေါ့နော်ဒါပေါက်ကြရဆက်တာမဟုတ်ပါဘူးကျွန်တော်တို့ကရိုးဆက်လိုက်ပါငကိုတဲ့ကခုံးเจ้าမှာကျွန်တော်ကရှိပြီးသားHello Grandpa 2ရောက်ပါကျွန်တော်2ရောက်ရှိပြီးသားကျွန်တော်ကတော့ဝတ်တာပေါ့နော်ကျွန်တော်ပဲဝတ်တာဝတ်တော့ဝတ်တာကိုရှိပြီးသားကိုကိုရရရောက်လာတယ်ပြီးမှသူရောက်လာတော့ဟုတ်ကျွန်တော်ကတော့သွားစုံရအောင်အဲ့မှာသွားစုံရရင်လည်းအဖွဲလေးကလူဖြစ်သွားတယ်ရရမှွေတာပေါ့နော်ရရမှွေတယ်ကျွန်တော်ကအဲ့အဲ့မှာပါတာတဲကြောက်တဲ့နေရာရင်ပြီးတော့နောက်ပြီးတော့ကျွန်တော်မျက်နှာရတယ်ထိုင်တာပြောသလိုပြောင်းဆက်ဆက်ဆိုတော့ဟာတာဟာဖုန်းကြီးဟာတာအနေနဲ့ပါတာပေါ့ဟုတ်လေဒါဆိုနေလေးလုတ်ွက်တော်ရတယ်ကားလို့ပြောတော့ပေါ့ဟုတ်ကဲ့ဟုတ်ကားတကားလုံးလဲကိုကအဲ့လိုမျိုးပေါ့အားရကျင်းတတ်တာပေါ့နော်တခါမှလည်းအဲ့လိုမျိုးဟုတ်ဟာကွက်ဆိုတာမရှိဘူးပေါ့အဲ့လိုမျိုးဒါလည်းဟိုပေါ့ဆရာအဲ့လိုမျိုးတေချာလေးအဲ့လိုမျိုးညွန်ပြတာပေါ့နော်ညွန်ပြတဲ့အခါကျတော့ကျွန်တော်တို့ကလည်းဟိုတည့်ညီလက်ညီအဲ့လိုစူးစမ်းကြတော့ကားကောင်းပါပါဟုတ်ဒီဘယ်လိုလဲသွားချင်တတ်ခဲ့တယ်ဘယ်လိုလဲအားရတယ်ပြောဟုတ်ကဲ့ဟိုဟာဒီကားကျွန်တော်တို့ပထမဦးဆုံးကားပေါ့နော်ဆရာရဲ့ဒီသူတင်ဆုံးမမှုအောင်မှာကျွန်တော်လိုက်ပြီးတော့လုပ်တဲ့အခါမှာဒီဆရာကတော့ဟိုလူပြညာလောက်ပါကြီးတယ်ပေါ့နော်သူလူကျင်တဲ့တိုင်းတာနေရာမချင်းကျွန်တော်တို့ပြန်ပြီးတော့ပြန်ပြီးတော့လုပ်ခိုင်းနေပြန်ပြီးတော့ train နေပေါ့ဟုတ်အဲကြားထဲမှာတော့ဆရာလူကျင်တဲ့တိုင်းတာတစ်ခုပြီးတော့ရောက်သွားမယ်လို့ကျွန်တော်ထင်ပါတယ်ဗျကောင်မလေးနဲ့ပြဿနာတဲ့ကောင်မလေးနဲ့ကျွန်မဖြစ်ပြီးတော့ကျွန်တော်သင်္ကန်းဝတ်တယ်သင်္ကန်းဝတ်တယ်အဲ့ထဲမှာမှသူတို့နဲ့တွေ့တယ်ပေါ့တွေ့တဲ့ထဲမှာမှတော့ညာဘက်ဆုံးညာဘက်ကိုဆုံးဖို့စားတဲ့ခန်းလေးတွေကျွန်တော်မနီးနဲ့အညီနေကြတာနေကြတော့ဒီကောင်လေးဖြက်စီတယ်အဲ့လိုပုံစံမျိုးအဲ့တော့အဲကျွန်တော်အဲ့ခန်းလေးတွေပေါ့ပြီးနောက်တစ်ခုကကျွန်တော်မုံတိုင်းပေါ့နော်အဲမုံတိုင်းရိုက်ဖို့ကလည်းတော်တော်ခက်ခဲကြတဲ့အနေနဲ့အောင်မြင်ရလာခဲ့တဲ့အခွင့်အရေးပေါ့နော်အဲ့တော့မုံတိုင်းရိုက်တဲ့ဆိုဒီတရွာအဲ့ရွာမှာသွားရတဲ့အချိန်မှာကျွန်တော်တို့ဒီကတဲဝါးရဲ့လူနေနဲ့မလောက်ဘူးရွာသူအစ်စ်တွေကိုရုပ်တွေလိုက်ရှာသေးတာဟိုမှာပကွက်တွေနဲ့လीအဲသူတို့ကလည်းအကုန်ညဆိုအိုက်တင်တာသိမလဲကြရင်ရိုက်ကြတာဆိုကမ်းကြီးမှာရွာသူတွေပျော်တဲ့ခန်းလीရွာသူရွာသားတွေဒီကိုရိုင်းမင်းကြီးနဲ့
ပျော်ကြတဲ့အခါသူတို့ချမ်းသာသွားတဲ့အချိန်မှာပျော်ပြီးတော့ဘုရင်မိဘဝယ်ကျင်းပါတဲ့အချိန်မှာဒီမုံနှမ်းရကြမှာဆိုမှာလောကမှာသူတို့အဆင်မပြေလာပြေလာတော့ဘဝရဲ့အကြောင်းတရားပေါ့ဒါအဆင်ပြေအောင်ဆိုပြီးတော့မှသူတော်ကောင်းကိုစော်ကားမိလိုက်လို့ဒီမုံနှမ်းကလာတာပေါ့ဒါတော့ရှာရတဲ့ပတ်စံတွေအကုန်လုံးကိုဘာမှတည်သွားလို့မရတဲ့အနတ္တတရားကိုအဲ့ဒီဘိုင်ကပြတာပေါ့နိမုံနှမ်းကလည်းဒါ CG လောက်ရတာ17လောက်ကြာတယ်ခိုးကတကယ်အစ်စ်နဲ့တကယ်ကွန်ပျူတာနဲ့ရောရတာပေါ့ကျွန်တော်တို့ကဟုတ်ပြီသူကဟုတ်ကဲ့ဟုတ်ပါ